ေဖော်ဝါရီလ6ရက်နေ့ကစတင်ပြီးဆန္ဒပြခဲ့ကြတဲ့တိုင်းဖနက်ဆက်ယုံကအလုံသမား2500ကျော်ဟာဒီကနေ့3ရက်မြောက်နေ့မှာသူတို့ရဲ့ဆန္ဒပြတောင်းဆိုမှုကိုရှိန်မြင့်တောင်းဆိုခဲ့ကြပါတယ်လိုင်းနာဆက်မှုဆောင်သုံးမှာရှိတဲ့တိုင်းရင်ဖနက်ဆက်ရုံအလုပ်သမားတွေကဇန်နဝါရီလအတွက်ပေးရမယ့်လောက်ကလစာတွေဖျက်တော့ခံရတာကြောင့်မကြေမနက်ဖြစ်ကအလုပ်ခွင်မဝင်ပဲဆန္ဒပြခဲ့ကြတာဖြစ်ပါတယ်မနေ့ကတော့တနေ့တာကြီးရမန်ကြီးနဲ့အချိန်ဘိုကြီးတွေကိုတိုးမြင့်ပေးဖို့စတဲ့အချက်18ချက်ပါတဲ့တောင်းဆိုချက်တွေကိုတောင်းဆိုခဲ့ကြပါတယ်ပါဘီရမတ်တော့ကျောင်းလာတော့တကယ်ငွေပြတ်လို့ရှင်တဲ့အတတ်ပညာကျင်းတို့လုံးသက်ကျင်းတို့တောင်းဝင်ကျင်းတို့အခြားသူကျင်းများဆက်တော့ချင်းမပြုဘူးတဲ့နောက်တစ်ချက်အလုံးဝင်ကျင်းကိုလည်း7နာရီမှပြီးဆုံးပြီးတော့ပြီးဆုံးကျင်းကိုမတော့သူကရေးထားတာအလုံးဝင်ကျင်းကို7နာရီညနေ9နာရီဒီပဲလုပ်ချင်တယ်ပုံမှန်လည်း7နာရီပဲလုပ်ချင်တယ်ဘယ်လိုမှမပြုဘူးနောက်တစ်ခုစက်ရုံမှလာလာကုန်မှာကလို့သမားအားလုံးဒီစီစူပါလုံသားပေါ်ဖွဲချားမနဲ့တကယ်ကြီးလို့ပြောဘူးတဲ့အားလုံးတူရတူရတွေကိုမင်းတို့မင်းရတင်ပြထားတဲ့အချက်တွေကတူရတူရကိုဆွလိုက်တော့အားလုံး79ချက်ရှိပါတယ်အစိုးရကိုယ်စားလှယ်တွေအလုပ်သမားတွေကရွေးပေးတဲ့ကိုယ်စားလှယ်တွေနဲ့အလုပ်ရှင်ကိုယ်စားလှယ်တွေသုံးပွင့်ဆိုင်ဆွေးနွေးညှိနှိုင်းခဲ့ကြပေမဲ့အဆင်မပြေခဲ့ပါဘူးဟောအလုပ်ရှင်လုပ်သွားပြဿနာကိုလမ်းပေါ်မှာရှင်းလို့မရဘူးဆဲုံဝင်းထဲမှာပဲစီးတဲ့ကန်းနဲ့ဥတွေနဲ့ညှိရှင်းရတယ်ဒါလေးလို့တော့မင်းတို့နားလည်ပေးအဲ့ဒီ79ရောက်မင်းတို့မသိဘူးနော်အဲ့ဒီကိုယ်စားလှယ်တွေရဲ့နာမည်ကိုပို့ပြီးတော့ဖတ်ပြမယ်နော်မင်းတို့မေးမယ်ဖတ်ပြမယ်ဆိုးကိုယ်တည်းရေပေါ်မှာအဒီကိုတည်းတော့ကျမတို့ကတော့ကိုသားပြောဖို့သဘောမတူဘူးနောက်တစ်ယောက်ပြောင်းပါဆိုလဲမဆွေးနွေးခင်မှာပြောပါဟောမဆွေးနွေးခင်မှာပြောင်းနေတယ်ဆိုလဲပြောပါအဲမဲ့ပြောင်းနေဆိုလဲပြောဒီအဲ့အခုအဲမှာရှိတဲ့လူတွေကအကျမတို့လည်းပြောနေတယ်တင်ပြနေတယ်ဆိုရင်လည်းဆက်သွက်ခဲ့လို့ရတယ်နော်ဘုရားပြမယ်ဒီကနေ့ဖေဖော်ဝါရီလ6ရက်နေ့မှာတော့လုံသမားတွေကအချိန်မိုကြီးနဲ့တနေ့တာကြီးတွေကိုတိုးပေးဖို့အတွက်အဓိကထားတောင်းဆိုသွားမယ်လို့ဆိုပါတယ်85ကျားနေရ150တောင်းထားတယ်150တောင်းထားတာကိုကျွန်တော်တို့ကအဲ150ကိုရအောင်တောင်းပါအေးကြီးတယ်ဒေးကြီးပေါ့နော်ဒေးကြီး150ကိုရလို့ရှိရင်ကိုဒီကြီးက300ပြည့်မှတနားယူအခုရမန်ကျဲကိုသူတို့က1000လောက်တိုးပေးတာတော့8000ပြည့်နေတယ်အဲ့တော့ကျွန်တော်တို့ကနောက်လည်း1000ထပ်တောင်းရင်8000နော်8000ရအောင်တောင်းမယ်အဲ့ဒီနှစ်ချက်ကိုကျွန်တော်တို့ကအဓိကထားပြီးတောင်းမယ်နော်တိုင်းဖနက်စယုံကအလုပ်သမားတွေကအလုပ်ခွင်နဲ့မသက်ဆိုင်တဲ့အလုပ်တွေကိုလည်းလုပ်နေကြရပါတယ်အလုပ်နောက်ကြမှာမဟုတ်ဘူးအလုပ်နောက်မကြလို့အလုပ်မရှိရင်လည်းကြမ်းတိုက်မျက်နှုတ်တန်းရှင်လောက်ကရင်မှသိကြတယ်အုပ်နိုင်ငံစေတုတ်ကလည်းအလုပ်လုပ်ကြတယ်အလားတည်းကိုသူတို့ကမလုပ်စေချင်ဒီနေ့မှာအလုပ်ရှင်တထေးလည်းရောက်ရှိလာခဲ့ပေမဲ့အလုပ်သမားတွေဘက်ကတော့အလုပ်ရှင်အစင်မဟုတ်ပဲအမိခံတထေးဆိုတဲ့စွပ်စွဲချက်တွေရှိနေပါတယ်။ဟုတ်ပြီ။ခါပြီးပြောပါ။ဟုတ်ပါ။ပြောပါ။ဟုတ်ပါလား။ဒီဘက်ကဟောတယ်မင်္ဂလာမရှိတာတဲ့။ဘာမင်္ဂလာမရှိတဲ့အတွက်ကျွန်တော်လည်းသိချင်ပါဘူး။လူခွင့်ရေလှူရှားတကြွသူမဆုစုနွေးကလည်းလာရောက်ကူညီဆောင်ရွက်ပေးခဲ့ပါတယ်။ကျမတို့ကတော့ဒီကနေ့ကနားနာရတဲ့ဆက်ကလည်းမဟုတ်ပါဘူး။ဒီမှာအဲ့ဥပဒေကမှပါတယ်။ဒီကနေ့တော့ငါ့ကောင်ကဥပဒေကိုချိန်ရတယ်။အဲ့တော့လည်းလူသမားတွေကဒီဆက်ရုံတွေမှာပေါ့နော်။ဟိုထိကြိုက်ခံရတာ၊ချောက်ကျိုးရတာ၊လက်ကျိုးရတာတို့။အဲ့တော့ဒုက္ခကိုခံရရလို့ရှိရင်လည်းလူသမားတွေနစ်နာချင်ပါဘူး။ဒါကလည်းရတာမတော်သေးသေးပါဘူး။ဒီလိုအပြေဝါပေးရတာလူသမားဥပဒေကမှပါတယ်။ဒီကနေ့အချိန်အထိအလုပ်ရှင်ဘက်ကလုံသမားတွေရဲ့တောင်းဆိုချက်တွေကိုထိထိရောက်ရောက်မလိုက်ရောသေးတဲ့အတွက်အခုလိုဆန္ဒပြတောင်းဆိုနေကြတာလည်းဖြစ်ပါတယ်ခင်ဗျာ။